ဒီလိုအခြေအနေမျိုးမှာလူသားချင်းစာနာထောက်ထားမှုဆိုင်ရာအဖွဲ့အစည်းတွေမှာလုပ်ပိုင်ခွင့်အာဏာအများကြီးရှိကြပါတယ်ဒီလိုအခြေအနေမျိုးမှာလူသားချင်းစာနာထောက်ထားမှုဆိုင်ရာအဖွဲ့အစည်းတွေမှာလုပ်ပိုင်ခွင့်အာဏာအများကြီးရှိကြပါတယ်ဒီလိုအဖွဲ့အစည်းတွေဟာသူတို့ရဲ့လုပ်ပိုင်ခွင့်အာဏာနဲ့အရင်းမြစ်တွေကိုတာဝန်တိတိအသုံးပြုဖို့အရေးကြီးပါတယ်ဥပမာဘေးဒဏ်ခံလူတို့နဲ့ရှေ့ရွာအ
လိုအပ်ပါတယ်2015ခုနှစ်မှာတည်ထောင်ခဲ့တဲ့ CHS Alliance အဖွဲ့ဟာအရေးအတွေ့တာဝန်ခံယူမှုနဲ့ပြည်သူရေးရာစီမံခန့်ခွဲမှုတွေမှာစေစုနှစ်နှစ်ခုကျော်ရရှိခဲ့သောအတွေ့အကြုံများကိုစုပေါင်းယူဆောင်လာပါတယ် CHS Alliance အဖွဲ့ရဲ့အဓိကကြရေလုပ်ငန်းမှာလူသားချင်းစာနာထောက်ထားမှုဆိုင်ရာတုံ့ပြန်အကူအညီပေးရေးမှာထိရောက်မှုတွေကိုမြင့်တင်မှုအတွက်ဂရီကုတ်ဝိကိုကူချမှတ်ခဲ့တဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအဓိကစံသတ်မှတ်ချက် CHS ဖြစ်ပါတယ်ဒီအနေနဲ့ကြောက်ရွံ့တဲ့အခါစီးလုံးညီညွတ်မှုဟာကျမတို့ရဲ့အရင်းမြစ်တွေနဲ့ကျွမ်းကျင်မှုတွေကိုမျှဝေအသုံးပြုဖို့ကျမတို့ကိုတောင်းအားပေးတယ်လို့ပြောလင့်ပါတယ်တခါတလေကျမတို့လူကျင်တဲ့အရာနဲ့ပြီးဆွနိုင်တဲ့အရာတွေကြားမှာတော့လကောက်အသင့်တော်ဆုံးအရာနဲ့လိုအပ်ဆုံးအရာတွေကြားမှာတော့လကောက်ကွဲလွဲမှုရှိနိုင်ပါတယ်လူသားချင်းစာနာထောက်ထားမှုဆိုင်ရာတုံ့ပြန်မှုဟာသင့်တော်ပြီးစီလျော်မှုရှိကြောင်းသိကြစေဖို့အတွက်သင့်အနေနဲ့ရွာလူလူအခြေအနေအပြင်ရွာလူလူရဲ့လိုအပ်ချက်တွေနဲ့စွမ်းဆောင်နိုင်မှုတွေကိုလေ့လာသုံးသပ်ကြောင်းသိကြအောင်လုပ်ပါထိရောက်တဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာတုံ့ပြန်မှုဖြစ်ဖို့အချိန်ကိုက်ဖြစ်ဖို့လိုပါတယ်တရကအချို့ကတော့ဖြစ်နိုင်သမျှမြင်မြန်လှုပ်ဆောင်တာကိုဆိုလိုပါတယ်အချို့တရကတွေမှာယာတီလိုက်ပြက်ကြိန်တွေနဲ့ကန့်ညီမှုရှိတာဒါမှမဟုတ်ရွာလူလူတွေနဲ့ညှိနှိုင်းတိုင်ပင်ထားတဲ့သတ်မှတ်အချိန်ကာလတွေနဲ့အညီကိုက်ညီအောင်လုပ်တာကိုဆိုလိုပါတယ်အကောင်းဆုံးရည်ရွယ်ချက်တွေနဲ့လှုပ်ဆောင်ခဲ့တာတောင်မှကျမတို့ရဲ့လှုပ်ဆောင်ချက်ဟာအနှုတ်သဘောဆောင်တဲ့အကျိုးသက်ရောက်မှုတွေဖြစ်ပေါ်နိုင်ပါတယ်လူသားချင်းစာနာထောက်ထားမှုဆိုင်ရာတုံ့ပြန်မှုတစ်ခုကိုအစီအစဉ်ရေးဆွဲပြီးအကောင့်ထဲမှာပေါ်မီဒေသတွေစီးပွားရေးလုပ်ငန်းနဲ့အသက်မွေးဝမ်းကြောင်းလုပ်ငန်းတွေသဘာဝပတ်ဝန်းကျင်ပြည်သူတွေရဲ့ဘေးကင်းလုံခြုံမှုသို့မဟုတ်လူမှုရေးသဟဇာတာဖြစ်မှုတွေအပေါ်အဲ့ဒီတုံ့ပြန်မှုကြောင်းဖြစ်ပေါ်လာနိုင်တဲ့အပြည့်သဘောဆောင်တဲ့အကျိုးသက်ရောက်မှုတွေကိုအနည်းဆုံးဖြစ်အောင်လှုပ်ဆောင်ထားကြောင်းသိကြပါစေဒီတန်တရာအစ်စ်နိုင်ငံတော်အစ်စ်နဲ့နိုင်ငံတကာအစ်စ်လောက်ကန်ဆောင်ရွက်နေသူတွေအကြားပူးပေါင်းဆောင်ရွက်မှုကိုဘယ်လိုတိုးမြင့်လှုပ်ဆောင်မလဲဒီတန်နီယာစံရည်တွေကိုဘယ်လိုမြင့်တင်မလဲဆိုတာတွေကိုထည့်သွင်းစေတဲ့တန်ခံလူတို့နဲ့ရရွာလူတို့အဖွဲ့တွေပေါ်လူသားချင်းစာနာထောက်ထားမှုဆိုင်ရာအဖွဲ့အစည်းတွေကဂရိကဝတ်ပြုထားတာတွေနဲ့အဲ့ဒီအဖွဲ့တွေတာဝန်ခံမှုရှိဖို့ဘေးဒဏ်ခံလူတို့မှထိန်းကျောင်းတာဝန်ယူရတာကိုသိရှိနားလည်မှုနားလည်လွယ်တဲ့ညီကြီးမှုနဲ့လည်းကိုက်ညီတဲ့အလုံးလလန်းမိတဲ့ဘာသာစကားအမျိုးမျိုးပုံစံအမျိုးမျိုးမီဒီယာအမျိုးမျိုးနဲ့သတင်းချက်လက်တွေဖြန့်ဝေခြင်းအပြင်ရရွာလူတို့အဖွဲ့တွေနဲ့တင်ချိတ်ဆက်ဆောင်ရွက်ပြီးသူတို့စီကအကြံပြုချက်တွေပေးလာအောင်အားပေးတာတွေကိုသိကြအောင်လှုပ်ဆောင်ပါတင့်ရဲ့အကောင်းဆုံးကြိုးပမ်းအားထုတ်မှုတွေကြားကတစုံတရာမှားယွင်းမှုရှိခဲ့ရင်အကြက်တဲတန်ခံလူမှုအဖွဲ့တွေနဲ့ပြည်သူတွေအနေနဲ့လက်လန်းမီအသုံးပြုစရာနေရာနဲ့ဘေးကင်းလုံခြုံပြီးတုံ့ပြန်မှုရှိတဲ့တိုင်ကြားမှုရန်နေရာတွေကိုသိရှိသင့်ပါတယ်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကြက်တဲတစ်ခုဟာဖီယိုဖယဲနဲ့ရှုပ်ထွေးမှုရှိတဲ့အခြေအနေမျိုးဖြစ်နိုင်ပါတယ်အထူးသဖြင့်အဖွဲ့အစည်းတွေအများများကတစ်ချိန်နဲ့တစ်ပြိုင်နဲ့တုံ့ပြန်ဖြေရှင်းမှုလှုပ်ဆောင်ကြတဲ့အခါမျိုးမှာဖြစ်နိုင်တယ်အကြက်တဲတန်ခံရရွာလူတို့အဖွဲ့တွေနဲ့ပြည်သူတွေအနေနဲ့ပေါင်းဆက်ညီနိုင်ဖြည့်ဆည်းထားတဲ့အကူအညီမျိုးရရှိသင့်ပါတယ်။ဒါမှသာတဲ့အနေနဲ့ဘသူကဘာလုပ်နေတယ်လဲဆိုတာကိုသိရှိနိုင်မှာဖြစ်တယ်။ဒီနည်းအားဖြင့်တင်ဟာရရွာလူတို့အဖွဲ့တွေရဲ့တောင်းဆိုမှုတွေကိုလျှော့ချနိုင်မှာဖြစ်တယ်လို့တုံ့ပြန်ကူညီမှုတွေရဲ့အကျိုးသက်ရောက်မှုကိုလည်းမြင့်တင်နိုင်မှာဖြစ်ပါတယ်။အမာရွေများပြုလုပ်ခြင်းအထူးသဖြင့်ရှုပ်ထွေးတဲ့ပတ်ဝန်းကျင်အခြေအနေမျိုးမှာအမားလုံမီခြင်းကပုံမှန်ပါသို့သောအဖွဲ့အစည်းတွေကအတွေ့အကြုံနဲ့ပြန်လည်သုံးသပ်မှုတွေကနေသင်ယူတတ်တာကြောင့်အကြက်တဲတန်ခံရွက်ရလူလူအဖွဲ့တွေနဲ့ပြည်သူတွေကအရေးသွေးမိတဲ့အကူအညီတွေရရှိဖို့ညှော်လင့်ကြပါတယ်။သင်ပရိုဂရမ်တွေဒီဇိုင်းမြည်ရွှေဆွဲခင်အလားတူအခြေအနေတွေနဲ့အကြက်တဲအခြေအနေတွေကသင်ငန်းစာတွေကိုရယူပါ။ရွက်ရလူလူအဖွဲ့ဝင်တွေလိလသင်ယူနိုင်ဖို့သင်ရဲ့သင်ယူလေးလာမှုနဲ့မျှဝေတာတွေကိုလိုက်ရုံးညီတွေဖြစ်အောင်လှုပ်ဆောင်ဖို့သူတို့စီကအကြံပြုချက်တွေကိုနားထောင်ပါအရေးချင်းပြေဝပြီးက
ကောင်းမွန်သောပတ်မှုများကြတဲ့ဝန်ထမ်းတွေဟာဒီဇိုင်းပုံစံဉာဏ်ဖြင့်တဲ့အစီအစဉ်တစ်ခုကိုကောင်းမွန်အောင်ပြင်ဆင်ပေးနိုင်ကြတယ်။ဒါပေမဲ့တင့်လျော်တဲ့တန်မိုးတွေနဲ့ကျန်းကျွေမှုရှိသူတွေတင့်မှာမရှိရင်ပြည်စုံကောင်းမွန်တဲ့အစီအစဉ်တစ်ခုတောင်မှအောင်မြင်မှုမဖြစ်နိုင်ပါဘူး။တင့်ဝန်ထမ်းတွေကိုသူတို့အလုပ်ကိုထိရောက်အောင်လုပ်ဆောင်နိုင်ဖို့ပံ့ပိုးပေးခြင်းနဲ့သူတ
ဒီကနေ့ဆိုတာတေချာစီဖို့အခုညီပေးရေးအဖွဲ့အစည်းတွေအနေဖြင့်အရင်းမြစ်တွေကိုတာဝန်ယူမှုရှိစွာနဲ့စီမံခန့်ခွဲအသုံးပြုဖို့လိုအပ်ပါတယ်ဆိုလိုတာကတော့ဥပမာအဖြစ်ဒေသနေရနဲ့တဘာဝအရင်းမြစ်တွေကိုအသုံးပြုရတဲ့အခါအမိုက်ကိုလျော့နေအောင်လုပ်ခြင်းလင်းလယ်မှုနဲ့အကျင့်မြတ်ချစားမှုအနေအရီကျော်ပါစေဖို့လုပ်ငန်းစီစဉ်တွေချမှတ်ဆောင်ရွက်ခြင်းသို့မဟုတ်တဘာဝပတ်ဝန်းကျင်ထိ
ဒီလိုအောင်မြင်မှုရရှိခြင်းဟာတန်မိုးကူညီမှုပေးနေတဲ့နည်းလမ်းကိုပြောင်းလဲသွားစေနိုင်ပါတယ်။လူသားချင်းစာနာထောက်ထားမှုဆိုင်ရာလုပ်ငန်းစဉ်ရဲ့အရေးကြီးအခြေခံချက်တွေကို CHS Alliance ကတင့်ကိုကူညီရန်အသိရှိနေပါတယ်။လူသားချင်းစာနာထောက်ထားမှုဆိုင်ရာအဓိကစံသတ်မှတ်ချက်ကိုလက်တွေ့ကျင့်သုံးဆောင်ရွက်နိုင်မှုကျမတို့အတူတကွဂရီကဝတ်ပြုလုံဆောင်ကြရင်လိုအပ်တဲ့ပြည်သူတွေအတွက်အကူအညီကိုကျမတို့တာဝန်ခံယူမှုရှိစွာနဲ့ဆောင်ရွက်နိုင်ကြမှာဖြစ်ပါတယ်။